ฮัลโหลทีนี้อุบงเนี่ยปะเต็ดเดคริอันเนี่ยทีนี้อุบงลาสุละองค์สาวเปียวปะเมเนาะอุบงลาสุละมุสลิมบาดาวินีเยอุบงลาโกติยุโลบลูเปียวเลยสุละเปียวปะเมสะลงเซ็งก็တော့หวยเจ้าสุละมุสลิมใจเจ็ดยี่เนาะหวยเจ้าใจเจ็ดยี่เนาะถ้าอุบลละถ้าราม่าเดนรามาเดนอุบลละมุสลิมเนี่ยอุบลละเนาะอุบลละก็บลูตั้มมัดเดหรือဆိုလို့ရှင်သူတို့အစားတောက်ကိုထိန်းချုပ်တယ်မနဲ့หนีถั่วတဲ့ချိန်မနဲ့หนีถั่วတာနေစတယ်เนาะတောက်နေဝင်တဲ့အထိနေဝင်တဲ့အထိဈားထဲမှာစားမစားဘူးရေမတောက်ဘူးစေးလိတ်မတောက်ဘူးအရက်မတောက်ဘူးနောက်ဆုံးပြောမယ်ဆိုစေးလို့ဟာလာ PK တော့မစားဘူးချွင်းကမ်းတော့မစားဘူးအဲ့ဒါပဲเนาะဒါဆိုတော့မစားတဲ့ဟာကြီးပြောမယ်အစားတော့ကိုပိတ်ပြင်ထားတယ်ကျင့်စတလုံးနောက်တလုံးကရေမတောက်ဘူးပဟာဆွေလည်းရပယင်းဆွေလည်းရရေမတောက်ဘူးเนาะပြီးလို့ရှင်အရက်ကတော့မတောက်ဘူးပေါ့လေဒါပေမဲ့အရက်ပြောပြချင်တော့အရက်ကိုတောက်တဲ့ဥစ္စာကိုရေးပြမယ်เนาะပုဟာဂျိုနောက်ဆုံးအစွန်းနည်းနည်းပြောရောက်အောင်ပြောမယ်ဆိုလို့ရှင်ဆေးတောက်တာဆေးရောက်PK chewing gum ko xiang ပါဇက်မှုရဲ့ထောင်းနဲ့ပါဇက်မှုရဲ့တကြားလုံးဆို PK ပေါ့ chewing gum တောင်းစားလို့မရဘူးเนาะဒါစလုံးလေးရေးပြမယ်เนาะခွေးကြောက်တိပီပီစိုင်းစိုင်းကြည့်借月回教斋借月乌布拉日出的你脱的日地比比日出你脱的到你脱的你问的题你问的日落落ဆိုတာဆင်းသွားတာနေထွက်တာနေနေဝင်တဲ့အထိကိုဂျာထဲမှာအစားတောက်ကိုပိတ်ပြင်တယ်ကျင့်စကျင့်ဆိုတာပိတ်ပြင်ထားတယ်ကျင့်စတကယ်လို့ကျင့်ယင်းဆိုလို့ရှိရင်ကျင့်ယင်းဆိုလို့ရှိရင်ဘယ်လိုပြောမလဲဆစ်လိတ်မတောက်ရအောင်進ဆိုတာပိတ်ပြင်ထားတာ進ဆိုတဲ့ဥစ္စာဒီပုံစံမျိုးနော်ယန်းကိုပြောပြမယ်နော် Jin Yan ဆိုလို့ရှင် Yan Yan ကဒီလိုရေးတာအလွယ်လို့ဆိုလို့ရှင်အလွယ်လို့ဆိုလို့ရှင် Yan ကမီပြီးလို့ရှင်ยินดาเนดาเนยดาอခက်ดาอลวยဟုတ်ပြီเนาะดาอခက်ดาอลวยโอเค日出到日落进食不饮酒不
饮所倒了呗，喏，饮酒，饮水，sorry，饮水，饮酒了呀，了不喝酒了呀，喝酒，喝，吃药，吃，药的西藏道路没有。大家我们有搞起来的，我不唔少哦。喏，口香糖是吧？chewing gum，口，香是木易的，西安香香糖啊，甜味哇味的加，他妈妈好的加浓口香糖，silly，烟烟的，开路易的，他来路易的，喏烟。不吸烟，各位呢？回教斋戒月 Ramadan，日出到日落，进食，不饮水，不喝酒，吃药口香糖都不吃不行，禁烟，各位呢？该 Ramadan 不如怎么嘞？如说如行，穆斯林的怎么的崩啥？တို့တနှစ်ကို365ရက်ရှိတယ်ဒါပေမဲ့မွတ်စလင်ပြက္ခဒိန်က355ရက်ပဲဆွဲထားတယ်ဒါကြောင့်မလို့355ရက်ပြည့်တိုင်းတလကစပြီး356ရက်ကစပြီးတော့တလတိတိကိုဟလာဥပုလ္လလုတ်လိုက်တယ်ဒါကြောင့်မလို့ဥပုလ္လကတနှစ်နဲ့တနှစ်ကစောစောလာတယ်10ရက်10ရက်စီတိုးလာတယ်ဒါကြောင့်မလို့ကျွန်တော်တငယ်ချင်းတွေမှာမိတ်ဆွေလိုတငယ်ချင်းတွေမှာလည်းဥပုစောင့်တဲ့လူတွေမွတ်စလင်လူမျိုးမွတ်စလင်ဘာသာဝင်တွေဆိုလို့ရှိရင်တို့ကတခါတည်းကျရင်အရန်ပူပြင်းတဲ့နွေရာသီလဲကြုံရတယ်အရန်အေးတဲ့ဆောင်းရာသီလဲတို့ကြုံရတယ်ဘာဖြစ်လို့သူက10ရက်10ရက်စီရှစ်တိုးတဲ့ခါကျတော့တောက်လျှောက်သွားသီလို့လဲသွားတာเนาะဒါဘူးဒုဒအနေနဲ့ပဲပြောပြထားတာလीဒီဟာလဲဘူးဒုဒပါပဲ speaking အတွက်ကမွတ်စလင်နဲ့တွေ့ရှင်你有所斋戒月吗？是不是？你有不上的啦，是守是吧？上的。喏，日出日落，进食不饮水，不饮不喝酒，吃药吃口香糖都不行。喏，吸烟禁烟是不行的，是那个被贬他的。喏，他穆斯林呢不得了啊！哈啦，第四个龙里的，慢来慢，慢慢来，怕有没怕他来？加布的时候，先变表达多少意思，压逼我喏，记住吧呗。